Hello ချစ်ဘဘော်တို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့၈လပိုင်း15ရက်မှကျွန်တော်တို့၈လပိုင်း18နေ့အထိဒါကျွန်တော်တို့3ရက်မကျော်ပတိတလုံးပဲဖြစ်ပါတယ်ပေါ့နော်။ Okay ဆိုတော့ကျွန်တော်စလိုက်မယ်ဗျ။အချိန်တူတူပေါ့နော်။ Okay သူ့ရဲ့ formula ကအရင်ကောင်းပါရဲ့3ညာ5 9နော်။ Okay ကျွန်တော်တို့3လုံးပေါင်းချင်းဒဲယူမယ်နော်။3ညာ5ပေါင်းက9ရက်9ရက်ပေါင်းချင်း4 Okay အဲ့ဒီ4ပတိကကျွန်တော်တို့1ရက်2ရက်3ရက်အပြင်မှာကျွန်တော်တို့ဘယ်နှလုံးထွက်သွားလဲ။တစ်လုံးနှလုံးသုံးလုံးလေးလုံးတော့မှထွက်သွားတယ်เนาะโอเคဒီမှာလဲကျွန်တော်တို့ဒီအပေါ်ရဲ့ formula တိုင်းပဲဖြစ်ပါတယ်ချစ်ပေါ့เนาะမကျွန်တော်တို့8 4 2ပေါ့เนาะကျွန်တော်တို့သုံးလုံးပေါင်းချင်း8 2ပေါင်းချင်းอ่ะ sorry 8 4ပေါင်းချင်း2 2ရဲ့2ရဲ့ပေါင်းချင်း4โอเคအဲ့ဒီ4ပတ်တီကကျွန်တော်တို့1ရဲ့2ရဲ့3ရဲ့တွင်မှာနောက်ဆုံးနေ့6ကြိမ်မြောက်မှာပဲ4 8ဆိုပြီးတော့4ပတ်တီကထွက်သွားတယ်เนาะโอเคဒီမှာလဲကျွန်တော်တို့က3ညာ2 8 okay ကျွန်တော်တို့3လုံးပေါင်းချင်း3ညာ2ပေါင်းချင်း2ရဲ့8ရဲ့ပေါင်းချင်းက3ညာ okay အဲ့ဒီ3ညာပတ်တီဟာ1ရက်2ရက်3ရက်တွေမှာတစ်လုံးနှလုံး3လုံး4လုံးတော့မှာထွက်သွားတယ်နော် okay အဲ့တိုင်းဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့က6 7 3ညာကျွန်တော်တို့3လုံးပေါင်းချင်း6 7ပေါင်းချင်း3 3ညာရဲ့ sorry 6 7ပေါင်းချင်းက3ညာ3ညာရဲ့3ညာရဲ့ပေါင်းချင်း3ညာ okay အဲ့ဒီ3ညာပတ်တီဟာကျွန်တော်တို့ည15ရက်8လ2023တည့်ရက်16ရက်8လ2023တရက်2ရက်18ရက်8လ2023တရက်3ရက်ပေါ့เนาะအဲ့ဒီတရက်2ရက်3ရက်အတွင်းမှာဒါကျွန်တော်တို့လာနိုင်ချေအားကအများကြီးရှိပါတယ်ပေါ့เนาะโอเคဒါကျွန်တော်တို့3 site လောက်ဒီဖန်ပြထားပါတယ်ဒုတိယမြောက် site ကိုကျွန်တော်တွားလိုက်မယ်ဗျဒုတိယမြောက် site ကတော့ကျွန်တော်တို့ဒီလိုလေးရှိပါမယ်ချစ်ပေါ်တို့ကကျွန်တော်ဒီ3ည Sorry ပါဒီ3ညပေါ့เนาะโอเคအဲ့ဒီ3ညကဒီမှာကျွန်တော်တီးတန်လေးဖြစ်သွားတယ်ဒီမှာရေးလိုက်မယ်เนาะ Okay အဲ့ဒီ3ညအဲ့ဒီ3ညပတ်တီးကကျွန်တော်တရက်2ရက်3ရက်တွင်မှာဒါကျွန်တော်5ချိန်မြောက်မှာပဲ40ဆိုပြီးတော့3ညပတ်တီးအောင်သွားတယ်เนาะ Okay ဒီမှာကျွန်တော်ကဒီတရက်ချာ2ရက်ချာရေ6 Okay အဲ့ဒီ6ပတ်တီးကတရက်2ရက်3ရက်တွင်မှာကျွန်တော်တို့ဘယ်နှလုံးထွက်သွားလဲတစ်လုံးနှလုံးထွက်သွားတယ်เนาะ Okay တစ်ချိန်2ချိန်မြောက်မှာတစ်ခါထွက်တယ်အဲ5ချိန်မြောက်မှာတစ်ခါထွက်တယ်နှစ်ခါတော့မှထွက်သွားတယ်เนาะ Okay ဒီမှာကျွန်တော်တို့ကဒီတရက်ချာ2ရက်ချာရေဒီ6โอเคအဲ့ဒီ6ပတ်တီးကကျွန်တော်တို့တရက်2ရက်3ရက်တွင်မှာနောက်ဆုံးနေ့ဒါကျွန်တော်6ချိန်မြောက်မှာပဲ60ဆိုပြီးတော့6ပတ်တီးပေးသွားတယ်โอเคအဲ့ဒါဆက်ပြီးမယ်ဆိုရင်တော်တော်ကောင်းပါလေဒီ3ညအဲ့ဒီ3ညပတ်တီးကကျွန်တော်တို့15ရက်8လ2023တရက်16ရက်8လ2023တရက်19ရက်8လ2023တရက်3ရက်ပေါ့เนาะ3ရက်တွင်မှာဒီ3ညပတ်တီးကတော်တော်လေးဟိုမှာကောင်းတယ်ပေါ့เนาะဆိုတော့ကျွန်တော်နောက်ဆုံး site ပေါ့เนาะ3 site မြောက်ကိုဆက်သွားမှာဖြစ်ပါတယ်3 site မြောက်ကတော့ကျွန်တော်ဒီလိုလေးရှိမှာဖြစ်ပါတယ်ချစ်ပေါ်တို့က690ကျွန်တော်3လုံးပေါင်းကြီး690ပေါင်းလေး4ရဲ့ခွန်ရဲ့ပေါင်းခြင်း1 Okay အဲ့ဒီ1ပတ်ဒီဟာကျွန်တော်1ရက်2ရက်3ရက်ပေါ့เนาะအဲ့ဒီ3ရက်တွေမှာဘယ်လုံးထွက်သွားလဲเนาะနောက်ဆုံးနေ့ဒါကျွန်တော်6ချိန်မြောက်မှာပဲ1နှစ်ဆိုပြီးတော့1ပတ်ဒီပေးသွားတယ် Okay ဒီမှာလဲကျွန်တော်ဒီ1ရက်ချာရဲ့8 4 3ညကျွန်တော်3လုံးပေါင်းကြီး8 4ပေါင်း1 2ရက်3ညပေါင်းကြီး1 Okay အဲ့ဒီ1ပတ်ဒီဟာ1ရက်2ရက်3ရက်တွေမှာဒါကျွန်တော်တို့ဘယ်နှလုံးထွက်သွားလဲเนาะ8နှစ်တလုံးတင်းနှစ်ဆိုပြီးတော့တလုံးနှလုံးထွက်သွားတယ်ပေါ့နော်တစ်ချိန်နှစ်ချိန်သုံးချိန်မြောက်မှာတစ်ခါလေးချိန်မြောက်မှာတစ်ခါဆိုတော့တော်တော်လေးကမာသွားတယ်ပေါ့နော်နှစ်ပတ်တီးဟာအဲတော့ကျွန်တော်တို့သုံးချိန်မြောက်နဲ့လေးချိန်မြောက်မှာနှစ်ခါတော့မပေးသွားတယ်ပေါ့နော် Okay ဒီမှာကျွန်တော်တို့ဒီတရက်ချာရဲ့တင်းနှစ်ခွန်ကျွန်တော်တို့သုံးလုံးပေါင်းတင်းနှစ်ပေါင်းသုံးသုံးခွန်ပေါင်းသုံးည Okay အဲ့ဒီသုံးညပတ်တီးဟာကျွန်တော်တို့တရက်နှစ်ရက်သုံးရက်တွင်မှာဘယ်နှလုံးထွက်သွားလဲ Okay ကျွန်တော်ပထမဆုံးနေ့မှာတစ်ချိန်မြောက်မှာဒါကျွန်တော်တို့တလုံးထွက်သွားတယ်။နှစ်ချိန်မြောက်မှာတစ်ခါထွက်သွားတယ်။သုံးချိန်မြောက်မှာတစ်ခါထွက်သွားပြီးရော6ချိန်မြောက်တစ်ခါထွက်သွားတယ်။တလုံးနှလုံးသုံးလုံးလေးလုံးတော့မှထွက်သွားတယ်။တော်တော်လေးမှမာခဲ့နော်။ Okay အဲ့တိုင်ဆက်ပြီးမယ်ဆိုရင်118 Okay 118ပေါင်းညနဲ့28ပေါင်းတုံည Okay အဲ့ဒီတုံညပတ်တီးကကျွန်တော်အဲ့ဒီ3ရက်အတွင်းမှာဒါကျွန်တော်တို့လာနိုင်ကြအားကရှိပါတယ်နော်။ Okay ကျွန်တော်ဒီမှာရေးလိုက်ပါအောင်မယ်။3ရက်မကျော်နော်။ Okay ဒါကတော့ကျွန်တော်တို့စေးဖို့ပဲကစားလို့ရပါမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ပတ်သီးတွေဒီ heavy တွေပေါ့နော်။ဒါကျွန်တော်တို့တထောင်းနေစားတုံးမဲ့ချစ်ပေါ်တွေကတော့ကျွန်တော်တို့ဒီမာတဲ့ပတ်သီးကိုသုံးစီချင်ပါတယ်ပေါ့နော်။ဒီထက်မာတဲ့ပတ်သီးကိုသုံးစီချင်ပါတယ်။ပတ်သီးဆိုတာဒါကျွန်တော်တို့တကယ်လို့ heavy တွေသုံးတဲ့ချစ်ပေါ်တွေကဘယ်လိုပတ်သီးမျိုးသုံးတင်လဲဆိုတော့ဒါကျွန်တော်ပတ်သီးကတော့နိုင်ပေါင်း6နိုင်ပေါ့နော်။6 5နိုင်6နိုင်အနည်းဆုံးရှားတဲ့ချစ်ပေါ်တွေကအဲ့ဒါက heavy တွေသုံးတဲ့ချစ်ပေါ်တွေပေါ့နော်။ဒါတော့ကျွန်တော်ဒီဈေးဖို့လောက်ပဲတော့မှာဒါတော့ကျွန်တော်ကဒီပတ်တီးကိုဈေးဖို့လောက်ပဲအသုံးပြုมาဖြစ်ပါတယ်ပေါ့နော်။3ရက်မကျော်ဈေးဖို့ပတ်တီးကတော့ဒါကျွန်တော်တို့
၃ညပေါ့နော်၃ညပတိပဲဖြစ်ပါတယ် Okay အားလုံးပဲကျွန်တော်ချစ်ပေါ်လို့ကျွန်တော်တို့ရှစ်လပိုင်း15ရက်မှာ18ရက်ဒီဒိုင်လို့ဈေးဖို့ကစားရင်းနဲ့ချစ်ပေါ်ရီကကျွန်တော်ဒီမလိုက်တဲ့၃ညပတိနဲ့အားလုံးအစီအပြေခင်ကောင်းပါစေ Okay ပါအားလုံးပဲဘိုင်ဘိုင်ပါခင်ဗျာ